ဟိုမှာတပိတ်အဲ့ဒါဆရာတို့ရင်ဆိုင်ရအကောင်ကြီးနေတဲ့နေရာပဲဆရာတွေကျွန်တော်တို့စိတ်အရမ်းလှုပ်ရှားနေပြီကဲသွားကြစို့တွေးကြပြီပေါ့ကွာကျန်းလာပါတယ်ဆိုတဲ့အကောင်ကြီးမင်းတို့အစုပ်ဘလုတ်တွေကငါနေရာကိုလာရဲတယ်ပေါ့လေမင်းတို့အတွက်ဒီနေ့ကနောက်ဆုံးဖြစ်စေရမယ်ငါတို့ရဲ့နောက်ဆုံးဟုတ်လားရည်စရာမပြောပါနဲ့ကွာမင်းကိုနှိမ်နှင်းကြလို့ငါတို့ကဟိုးဝေးကြီးကခရီးနေလာတာမင်းကိုရင်ဆိုင်ဖို့အသင့်ပဲငါကိုရင်ဆိုင်ဖို့ဟုတ်လားမင်းတို့ကငါကိုဘလို့ရင်ဆိုင်နိုင်မှာလဲငါမှအသက်10ခုတောင်ရှိတယ်ကွာမင်းမအသက်10ခုရှိတယ်ပေါ့ငါဆရာမတော့အသက်တစ်ခါပဲရှိတယ်ဒါပေမဲ့အခြားညင်ခွေးမှာပြောနေတဲ့သူမကိုကြည့်ပြီးအချိန်ချင်းခါခါတည်ဘူးတဲ့တော့မင်းအဲ့လိုတော့မပြောနဲ့လေကွာငါအရှုံးပေးရမယ်ဆိုအရှုံးပေးပါတယ်ငါမကောင်းတာတွေမလုပ်တော့ဘူးBody, up, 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 up.